ဘုံမကြည့်တာပဲခေါ့မယ်ကိုရိုနာဗိုင်းရပ်ကာတွေကကာလတွေအားလို့ပဲနော်ဘယ်သူမှမရှိဘူးကောင်းတယ်မပြောကြည့်အေးဘောသူကန်နေသူပဲနော်အေးသူတပါးတွေကိုကိုကြည်ညိုမှုများလာပြီပူဇော်မှုတွေများလာတပြည့်တော်တို့ကပို့ပြီးတော့တတိထားရမယ်ဘာလို့ရမှာလဲဗျာကိုရဲ့သီလတွေပို့ပြီးတော့ဖြူစင်ဆန့်ရှင်ရကိုရဲ့စိတ်ထဲမှာနိဗ္ဗာန်အငြိအကြီးအတတ်နိုင်ဆုံးကင်းအောင်ကြိုးစားပြီးဘာလို့ကြာရမှာလဲနေကြရမယ်နော်ညီတော်လေးတို့ရဲ့ကိုသီလမစင်မကျဲနဲ့သီလစင်ကျဲတဲ့ပြည့်သက်မှာကိုကဝင်ပြီးတော့နေနေမယ်ဆိုရင်ကိုမှာအပြစ်ကြီးလားမကြီးဘူးလားဒီကြောင်တိုင်ကိုလူတန်းထောက်ပံ့နေကြတဲ့ပစ္စည်းလေးပါတကောင်မတွေဟာဩဓမ္မဦးညာတင်္ဃာရာကြောင်တိုင်မှာသတင်းသုံးတော်မူကြတဲ့ယဟန်တော်မတွေတွေဟာဝီရီတော်ကိုလေးစားကြတယ်ပရိယပฏิပတ်ဆိုရင်သူတို့ကောင်တရားတွေကိုကျင့်ကြံနေကြတယ်ငါတို့လည်းတာဝန်ရှိတယ်သာသနာတော်ကိုအားပေးချီးမြှောက်ဖို့တို့မှာတာဝန်ရှိတယ်ဆိုပြီးတော့အတိညာကြီးမားတဲ့တကောင်မတွေဟာချင်ကပ်လာကြတယ်နော်ပြည့်ပြည့်နဲ့ရှင်းကမှုတွေကကျောင်းတိုင်းရဲ့တိလကုံတည်းကျဲကြံ့လေအပြည့်ပြည့်နဲ့ဒါရောက်လာတာနော်စာစည်းဆိုရင်တော့လျှောက်သွားတော့ဒါကြောင့်အဲ့ဒီရေတော်တို့တွေကအဲ့ဒီလိုသူတစ်ပါးတို့ရဲ့ပို့ပြီးတော့မျက်နှာမှုပူဇော်မှုကြီးညိုလေးစားမှုတွေခံရပြီးဆိုရင်ပို့ပြီးတော့ပြည်တော်တို့ရဲ့တိလတွေအထူးအစဉ်ကျဲနေရမယ်ဒုတင်တွေစူးစမ်းပြီးဆောင်ကြရမယ်မေတ္တာရည်ဤစဉ်ပွားရမယ်ဂုံတော်ရည်ပွားများရမယ်အာနာပါနာရည်စီဖြာရမယ်ပရိယပฏิပတ်သာသနာအလုပ်ကိုစွမ်းအားရှိတော့ပြည်တော်တို့ကြိုးစားကြရအောင်မယ်ပူဇော်သူတို့နဲ့ထိုက်တန်တဲ့ဂုံဆိုတာရှိတဲ့လားမရှိတဲ့ဦးလားညီတော်လေးတို့ရေရှိတဲ့တယ်ဒါဟုသံဃာဂုံတော်မှာဘုန်းကြီးတို့သုတ်ပฏิပန္နဥစ္စုပฏิပန္နညာယပฏิပန္နဒက္ခိဏီယဂုံဆိုတာမပါဘူးလားပါလားအလုခံထိုက်အောင်မလုပ်ရဘူးကျင့်ရမယ်ဒါကြောင့်ဤတော်လေးတို့ရေဒီเจ้าမှာနေထိုင်ကြတဲ့ဤတော်လေးတို့ရေဘုန်းကြီးမေတ္တာရက်ခံခြင်းနဲ့နော်ဤတော်လေးတို့နဲ့ဘုန်းကြီးတို့နဲ့ငြိမ်းချမ်းစွာဖြင့်တုံးနဲ့တုံးမေတ္တာပုပ္ပင်္ဂမမေတ္တာရှိသောဖြင့်ပရိယပฏิပတ်ကိုတူတူလက်တွဲပြီးတော့ပျော်ပျော်ရွှင်ရွှင်လေးနဲ့သာသနာပြုတာကိုဘုန်းကြီးမြင်ခြင်းနဲ့ဤတော်လေးတို့အဖြစ်တွေမကျွလွန်ကြနဲ့နော်ပါရီမကျွလွန်ကြနဲ့ဘုန်းကြီးပြောပြောနေညီတော်လေးတို့ကကိုယ့်ကိုမသိဘူးလို့ထင်နေကြတယ်နော်ဒီเจ้าမှာမကောင်းမှုအဖြစ်ကျွလွန်နေတဲ့ကိုရင်ဖြစ်စေဦးစင်းဖြစ်စေဘုန်းကြီးတို့သိတယ်ဗျာဒီเจ้าမှာအဆောင်ရှောက်ရင်ရှိဘူးလားရှိတယ်ညီတော်လေးတို့တနည်းတနည်းနဲ့ဘုန်းကြီးတို့ကသိသွားတာကြီးပဲမသိဘူးဆိုတာရှားတယ်နော်အမစိတ်လေးခိုးတောင်းနေတဲ့ဦးစင်းနေလည်းမရှိဘူးလားရှိတယ်အော်ရာပြေးပြီးပြီနော်ဒီတော်လေးတို့မလုံးသိမလုံးထိုင်တဲ့အမှုကိုလုံးရမလားမလုံးရဘူးလားမလုံးရဘူးနော်ပြောပြီးပြီတမိုင်းကြောင်းလေးနဲ့တော့တွားရစီလေးတောက်ဘယ်နှပါးရှိနှပါးရှိပြီနော်ကြောင်းရလေးတွားရဒါကြောင့်ဒီတော်လေးတို့ကတီလပြည့်စင်တန်းရှင်းစွာဖြင့်ဝီနီတော်လေးကိုအားလုံးကြိုးစားသိယူခွင့်ရနေတဲ့ဒီအခွင့်အရေးကြီးဉာဏ်နဲ့အဘိဓမ္မာကြီးပါဠိတရားဉာဏ်ကြည့်ဒီလိုအခွင့်အရေးတွေဒီလားဖြစ်စဉ်တန်ရှင်းစွာဖြင့်ဘာမှပူပန်ကြောင်းကြမှုတောင်းတမှုမရှိပဲငြိမ်းချမ်းစွာဖြင့်ဗုဒ္ဓရဲ့ဓမ္မဝိနည်းအရေးအောင်ပညာတွေစူးစမ်းခွင့်ရတဲ့အခွင့်အရေးဆိုလေးသိချင်းကဘာတသိမ့်တိုင်းအောင်အနည်းဆုံးရင်းနှီးရနိုင်မယ်ဘယ်လောက်ရင်းနှီးရမလဲဗျာမလွယ်ယနေ့အရှင်ဘုရားတို့တကြီးတော်တို့ရရှိနေတဲ့ဒီအခွင့်အရေးတွေဟာတာမန်မလွယ်ပါဘူးရှိဘုံရှိကံဘုံထုကံထုဘုံစာကံစသည်ပုပ္ပိစာကတပုံညတာဆိုတဲ့ကုသိုလ်ကောင်းမှုတွေရှိခဲ့လို့အခုလိုကြီးတော်အောင်တော်လေးလာတွေ့ရတာပါတဏှာဖြင့်အတိတ်ကပဋ္ဌာန်းဆက်နေပေါ့ဗျာနော်ကုသိုလ်တူတူလုပ်ခဲ့လို့အခုလိုဆရာတပည့်နေဖြင့်ကြီးတော်အောင်တော်လေးဖြစ်လာတွေ့ရတာပါအဲ့ဒီအတွက်ကြီးတော်လေးတို့ဘုန်းကြီးတို့တုံ့နဲ့တုံ့မေတ္တာမပြတ်ချင်ပါဘူးဗျာနော်ကြီးတော်လေးတို့လာတဲ့ဘုန်းကြီးတို့ပြုံးရှင်သာပြည့်ကျိုးဆိုခဲ့ပါလေအခန့်ခဲ့ပါလေလက်ခံခဲ့ပါလေခွဲခွာသွားတဲ့အခါမှာအဖြစ်တွေလုံးပြီးတော့ဦးစင်းပြန်တော့နောဆိုတဲ့စကလုံးကိုတပြည့်တော့ပြောရမှာဝန်လေးတယ်ရ
ီတော်လေးတို့ဘုန်းကြီးတို့စေတနာကိုနားလည်ရလားဒီတော်လေးတို့စေလိုက်ကိုစွန့်လိုက်ပါဖြတ်လိုက်ပါနော်ဘုန်းကြီးပြောနေတယ်နော်တောက်တဲ့ဥစဉ်นี่ပြီးပါတယ်နော်ကိုကိုသဘောပေါက်လားညီတော်လေးတို့အမြန်ဆုံးပါလို့လိုက်ပါပြုပြင်လိုက်ပါနော်ဘုန်းကြီးဘွဲ့မထုတ်ပြောပါဘူးနော်ညီတော်လေးတို့လူတယောက်ရဲ့ဂုံသိက္ခာကိုထိန်ရမယ်တောင်းဘုန်းကြီးတို့ရှိနော်ကလေးတွေပေါ့ဟုတ်လားထိန်းနေကျင်းကျန်တဲ့ဥစဉ်တွေမကောင်းမှုတွေလုပ်နေကြရင်ဆက်ပြီးတော့လုံရမလားရက်ရမလားရက်ဖရာရဲ့ဝိနည်းတော်နဲ့ဆန့်ကျင်တဲ့သူတော်စင်တို့ဆက်ဆုပ်ယုံရှာတဲ့အမှုတွေကိုဝိနည်းတော်ချုံပေါက်တဲ့အမှုတွေကိုနောက်ဆုံးမှန်ခိုးကြည့်တဲ့အခါလုံရမလားမလုံရဘူးလားမလုံရဘူးဝိနည်းလေးတင်ချင်းကဘာတသိအသေးခံပြီးဟောကြားခဲ့တဲ့ဝိနည်းတွေမှန်ကိုကြည့်ချင်းဆိုရဲဝိနည်းချိုးပေါင်းမှုကမလုံးသိဘူးမလုံးထိုက်ဘူးမလုံးအပ်ဘူးကြံတဲ့အများစားခူစားချင်းနော်ရောနှုံမှုတွေအပြစ်တွေလုံးဝမလုံးမိပါစေနဲ့ဒီတော်လေးတို့နော်မလုံးမိပါစေနဲ့စိတ်ကိုအတဏ္ဍာန်ဆုံးတိခံပြီးတော့ဘုရားရဲ့ပရိယပฏิပတ်ဆိုရဲသာသနာအလုပ်ထဲမှာမြုံနာလိုက်စမ်းပါဗျာနော်အကြောင်းဒီတော်လေးတို့ဒါဘုန်းကြီးမေတ္တာရက်ခံခြင်းသာဖြစ်တယ်ဒီလိုလိုဖရားမကြိုက်တဲ့အလုပ်တွေဆရာသမားတွေမကြိုက်တဲ့အလုပ်တွေနှကောင်းနှမြသူရောစင်တွေမကြိုက်တဲ့အလုပ်တွေနည်းနည်းမှမလုပ်ပြီးပါစေနဲ့လို့ဒီနေ့ဩဝါဒအနေနဲ့ရှင်းဦးကြောင့်ဒီပေးရခြင်းဖြစ်ပါတယ်ဒါကြောင့်ဒီလိုလိုဘုန်းကြီးပြောပြောနေအာသနာတော်ကြီးမှာစိတ်ကောင်းရှိဖို့နှလုံးသားတွေကြည်ကြံမြင့်မြတ်ဖို့တရားတရားတွေအားကောင်းဖို့ဝိရိယတွေကြီးမားဖို့ဆိုရင်ဘုန်းကြီးပြောခဲ့တရားတွေမလုပ်ရမလဲနာရမလဲဆရာတော်ကြီးတွေရဲ့အထုပ်ပတိတွေမလုပ်ဖို့လိုလဲဖတ်ရှုဖို့လိုရယ်နော်သာနမုနာအတူဤဆရာကောင်းတဲ့ဆရာတော်ကြီးအကြောင်းကိုလဲဒီဆရာတော်ကြီးတို့နော်တောင်မြို့ဆရာတော်ကြီးတို့နော်ဒါတန်တော်မူခဲ့ရှာပါပြီသာသနာအာဇဏီကြီးတွေနပူချင်းဆရာတော်ကြီးတို့ဒီဘက်ဘယ်ဘက်ဘုန်းကြီးရဲ့ဘယ်ဘက်ဟိုတောက်ဆုံးသင်္ကန်းဒီဒီလေးနဲ့ဆရာဒုတင်ဆောင်နော်တကယ်ဥက္ကဋ္ဌဒုတင်ကြီးကျင့်ပါအယံအာကြဘူးကောင်းကြီးညိုကောင်းကောင်းနော်အဲ့လိုဘဝမျိုးကိုကြည်ရတော်တို့ညီတော်တို့နောက်တစ်ချိန်ပါရမှာပါဗျာပရိယတိအခုလိုအများအကျိုးဆောင်နေတဲ့လုပ်ငန်းဟာသာသနာတော်မကွဲအောင်တပြည့်တော်တို့မျိုးစည်ကျင်းနေခြင်းသာဖြစ်ပါတယ်ဒီကြောင့်ဒီတိုက်တာတပြည့်တော်တို့ခိတ္တခဏတဲကိုရဲ့အကြောင်းတိုက်ပါလေနောက်တစ်ချိန်တပြည့်တော်တို့ရဲ့ညီတော်လေးတွေတပြည့်လေးအတိအပွင့်ကြီးဖွင့်လာတဲ့အချိန်သူတို့လက်ထဲကိုအခုံပြောင်းပြီးတပြည့်တော်တို့ဟာတကယ်တော်ရသူတော်စင်တို့ရဲ့နန်းစဉ်မှာဒုတင်73ပါးကြီးကျင့်ပြီးတော့ပရိယပတိပုတ်နောက်တခန်းဆက်လက်ပြီးကျင့်ရမှာဘဝဇခုအခုတရုတ်ဆောင်နေတာစာချဘုံကြီးဘဝပေါ်ညာနောက်တစ်ချိန်ဒုတင်ကတရနဲ့ဘဝဇခုပေါ်မှာတကယ်ကိလေသာရန်သူကိုတိစီဝရိတ်စားရှိတဲ့ဒုတင်73ပါးကိုစကင်ဆွဲပြီးတော့အသေးလေးတိုက်ထုတ်မယ်စလန်တပုတ်ကိုတော့တပည့်တော်တို့ရိုက်ကူးနိုင်အောင်အခုချိန်တွေကလည်းဂျိုပြီးပြင်ဆင်ထားရမှာပေါ့ညီတော်လေးတို့ရဲ့ညီတော်လေးတို့အခုလိုပရိယတိသင်တဲ့ချိန်တွေကလည်းနောက်တစ်ချိန်အဲ့ဒီလိုကြည်ပီတာကိုတိုက်ဖြတ်ဖို့ဆိုတဲ့ရည်မှန်းချက်ကိုကိုစီကိုစီရှိတဲ့လားမရှိတဲ့ဘူးလားရှိတဲ့တယ်ဆိုရင်အခုချိန်တွေကလည်းတီလာလေးကိုအထူးပြုစင်အောင်စွမ်းနိုင်တဲ့ဒုတင်လေးကိုဆောင်နိုင်အောင်မစူးစမ်းသင့်ဘူးလားစူးစမ်းသင့်လားစူးစမ်းသင့်တယ်ဘဝကိုပေါ့ပေါ့မမှန်နဲ့ရခဲ့တဲ့ဒီလိုသာသနာဝန်ထမ်းရှင်ရန်ဘဝမှာညီတော်လေးတို့အချိန်တွေကိုအလားတက်မကုံဆုံးစီနဲ့နော်တန်ဖိုးရှိရှိပါရမီထိုက်အောင်ကိုယ်အလုပ်တွေကိုလုပ်ကြကိလေသာကိုအလိုလိုက်ပြီးတော့မကောင်းမှုတွေကိုမလုပ်မိစီနဲ့နော်တိတ်ကြောက်ဖို့ကောင်းမကောင်းမှုတွေဆိုမကောင်းမှုတစ်ခုကိုလုပ်ပြီး तू ကအကျင့်ပါဝါရင်ပြင်ရခက်တယ်အကျင့်ပါဝါရင်အောင်မှာစေးလေးမတော့ဘူးတဲ့ပုံကိုတယောက်မှာစေးလေးလေးတစ်ချိန်တစ်ခါတော့တောင်းပြီးတော့အပြီးဆိုရင်အေးမတူတော့ပါဘူးလေတတ်တတ်စားတဲ့ချက်တော့တတ်တတ်စားတဲ့ချက်သုံးဆိုပြီးတော့နောက်တော့စေလေးတော့ဝင်လေးလေးလားဒီတိုင်းနဲ့လောကမှာလူငယ်လူငယ်တွေရှိတယ်၊မိမကြီးကြီးတဲ့ကျောင်းကျောင်းသားလေးရှိတယ်။တခါမှကိုင်းရမှုတော့မစားဘူး။စားပြီးကိုင်းရလေးကိုတကယ်ကြီးတယောက်ကကြီးလို့ဝဲတော်ရမယ်ဖြစ်ဖြစ်စားသည့်ဖြစ်ကျောင်းရဲ့စိန်ရွာပေါ့။ဟိုဘလို့ကောမဲ့စုံကြီးပွဲတော်ပေါ့နော်။ကျောင်းသားစုံကြီးပွဲတော်ဆရာအာစရိယာစုံကြီးပွဲတော်ဒီမှာဘုန်းကြီးတို့ကျောင်းဒီမှာလုပ်လေးရှိတယ်။အဲ့ဒီမှာတခါတလေပြောရင်ပါရင်တငယ်ချင်းကျွေးတဲ့တခါတလေကွန်းရမစားဘူးမနဲ့ကွန်းရစားမိသွားတယ်စီလေးလေးကိုစမ်းပြီးတောင်းပြီးခဲ့
ဆောင်စည်းခဲ့တဲ့အကျင့်တွေတစ်ချိန်လုံးဖောက်ပြီးပြီဆိုရင်နောက်တစ်ခေါက်ဖောက်ဖို့ဝင်လေးသေးလားဝင်မလေးတော့ဘူးဒီတိုင်းပဲထန်းရည်လေးတွေစားတော့လာတယ်တက္ကသိုလ်ကျောင်းသားဘွားရောက်လာမြည်ဆန်းကြည့်တယ်ဟာကောင်းတယ်မဆိုးဘူးအရင်တော့ကမတော့ဘူးတော့ဟာသူ့ရဲ့မတော့ဘူးဆိုတဲ့ဂုံလေးကိုထိန်းထားတယ်တောက်ပြီးတဲ့အချိန်ကစားပြီးနောက်တစ်ခေါက်တငယ်ချင်းကဆွေနောက်တစ်ခေါက်ကျူးလွန်ဖို့ဝင်မလေးတော့ဘူးဘာပြောတဲ့သဘောလဲဆိုတော့မကောင်းဘူးဆိုတာဝေဝေကရှောင်ရှောင်ဆိုတချိန်တခါတော့မကောင်းဘူးကိုလုံးပြီးပြီဆိုနောင်တချိန်လုံးဖို့ဝင်လေတော့ဘူးအဲ့ဒီမှာဆုံးမမဲ့ဆရာသမားကောင်းအတွေ့ဘူးအချောင်းကျူးနဲ့မပြောပြတတ်ဘူးဆိုရင်သူဟာဘဝပြတ်ဖို့လမ်းစဉ်လေကြာရင်ဘိန်းတွေစေးချောင်းတွေမြင်းစေးတွေရှူတက်လာလိမ့်မယ်ထန်းကြီးကနေစသဘောပေါက်လားညီတော်လေးတို့ရေဒါကြောင့်မကောင်းတဲ့အချင်းတွေရှိကိုကိုကိုဘာလုပ်လိုက်ပါပြုပြင်ကြเนาะအဲ့လိုပြုပြင်ဖို့ညီတော်လေးတို့ဟာဗုဒ္ဓရဲ့ကုံတော်လေးကိုအထူးပွားများဖို့လိုတယ်ကိုကဒေါသတွေအားကြီးရင်အာရဟံအစရှိတယ်เนาะဒေါသကင်းစင်တော်မူသောမြတ်စွာဘုရားလောဘတွေကိလေသာအားကြီးရင်အာရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားစားတဲ့ကုံတော်တွေပွားမယ်အတုပါတွေများများရှုမယ်တည်ခြင်းတရားမရဏနုတ္တိတွေများများပွားမိလိုက်မယ်ဆိုရင်ဒီကိလေသာပဲခံနိုင်မှာလေဗျာကိလေသာဆိုတာကကိုယ့်ရဲ့တတိကိုယ့်ရဲ့တတိဆိုတဲ့နေအိမ်မှာတတိလွတ်သွားလို့ဖြစ်သွားတာပါရာကဝင်ပူးသွားတာအဲ့ဒီကမှာကိလေသာတွေထားကြွပြီးတော့ညွန်ကျူးမှုတွေဖြစ်တာအဲ့ဒီညွန်ကျူးမှုတွေမဖြစ်အောင်ကိုယ့်ရဲ့သီလကိုပြုစင်စွာနံပါတ်1ဆောင်ထိတ်မယ်နံပါတ်2ဘာဝနာနဲ့ကိုယ့်ရဲ့အာလတ်ချိန်လေးတွေမှာလက်ကင်ထားလိုက်မယ်ဆိုရင်ဒီကိလေသာတွေတိုက်နိုင်မလားမတိုက်နိုင်ဘူးလားတိုက်နိုင်တာပေါ့ဣစိပါလေညီတော်ဒီဟုတ်လားကိုကတတိလွတ်လို့တော့ခံရတာဗျာတေချာစောက်စီပါတေချာကိုကိုတတိနဲ့လေးကြည့်ပါအตาလေးပါပဲဟုတ်လားညီတော်လေးတို့ဟင်အေးဒါကြောင့်ညီတော်လေးတို့ကြိုးစားကြပါနော်ဒါကြောင့်ရှေးကသူတို့ဇင်တို့ရဲ့ပါရမီဖြည့်ခန်းလေး